Hi everybody, this is Kelly Chen and welcome to my Kelly Chen YouTube channel. And today in this video, I'm going to show you 4 ways to understand first English. What did you say? Okay, let's talk about it. So, when native speakers are talking so fast, don't you understand? When you watch a movie, they're talking so fast, don't you understand? Don't worry, I also don't understand what they say.But today in this video, I am going to share you 4 ways to understand what they say, to improve your listening skills, and to understand first English. So let's get started. Today in this video, I am going to speak in my native language. So, ပထမဆုံးနည်းလမ်းကဘာလဲဆိုတော့ရုပ်ရှင်ကားတကားကြည့်မယ်။တခြင်းတစ်ပုဒ်နားထောင်မယ်ဆိုလို့ရှိရင်မြန်မာ subtitle နဲ့အရင်ဆုံးကြည့်ပါ။ English subtitle နဲ့ကြည့်မယ်ဆိုရင်တော့မှတချို့တိရစကားလုံးတော်တော်များများသိမိ။ဒါပေမဲ့မသိရလဲပါချင်ပါနေမယ်။အဲ့ဒါကြောင့်မလို့မြန်မာ subtitle နဲ့ကြည့်ပြီးတော့မှဒုတိယတော့ English subtitle နဲ့ပြောင်းကြည့်ပါ။နောက်ဆုံးတစ်ခေါက်မှ English subtitle ရောမြန်မာ subtitle ရောမပါဘဲနဲ့အလွတ်ကြည့်ပါ။အဲ့ဒီနည်းလမ်းကlistening skill ကိုတိုးတက်စေဖို့အတွက်အထောက်အကူတော်တော်လေးပြုပါတယ်။အဲပြီးတော့စကားတကားကြည့်မယ်ဆိုလို့ရှိရင်တစ်ခေါက်တည်းကြည့်ုံနဲ့တော့အသုံးဝင်မယ်လို့တော့မထင်ပါဘူး။3ခေါက်ဆိုရင်တော့အနည်းဆုံး3ခေါက်တော်တော်ဆင်ပြေပါဆိုဒုတိယတစ်ချက်ကဘာလဲဆိုတော့အင်္ဂလိပ်စကားလုံးတစ်လုံးချင်းစီရဲ့အတန်ထွက်ကိုပဲမလေ့လာပါနဲ့အင်္ဂလိပ်စကားမှာ linking word ဆိုတာရှိပါတယ် native speaker တွေကစကားပြောရင်အများနဲ့ linking word စကားလုံးတွေချိတ်ဆက်ပြီးပြောတဲ့အတွက် learners တွေတော်တော်များများကနားမလည်ကြတာပထမပိုင်းမှာလည်း Kelly Chan လည်းနားမလည်ပါမှအဲ့တော့ linking word ကဆွမ်းနာပထမဆုံး video ဆက်မှာပြောခဲ့တယ် I'm gonna share you ဆိုတာက I am going to share you ကိုပြောတာဆိုတော့ I am going to share you မှာ I am ဆိုတော့ I'm going to ဆိုတော့ gonna နဲ့ I'm နဲ့ကိုတွဲတော့ I'm gonna ဖြစ်သွားတယ် I'm gonna share you အဲ့လိုမျိုး linking word တွေအများကြီးရနောက်တစ်ခု when I wake up in the morning အဲ့ဒါကို linking word နဲ့ပြော when I wake up in the morning like အဲ့လိုမျိုးပေါ့နော် so နောက်တစ်ချက်ကဘာလဲဆိုတော့အခြေခံကြားတဲ့ English phrase တွေကိုနေ့တိုင်းလေ့လာပါ like ငါသွားရမယ်ဆိုရင် I have to goဒါမို့ရင် I have got to go အဲ့ဒါကမှသူတို့တွေကအမြန်ပြောလို့ရှိရင် I gotta go I have to go I gotta go အဲ့လိုပြောတယ်နောက်တစ်ခု I want to go ဆိုရင် I wanna go အဲ့လိုမျိုးအခြေခံကြားတဲ့ phrase တွေကို linking word တွေကိုနေတိုင်းလေ့လာပါဆိုနောက်ဆုံးတစ်ချက်ကဘာလဲဆိုတော့အဖော်မရှိလို့ကိုယ့်ဘာကိုမှန်ထဲမှာလေ့ကျင့်ပြီးတော့ပြောတာအဲကိုယ့်ဘာကို practice ကိုတယောက်တည်းလုပ်တာပေါ့အဲ့ဒါက speaking လေ့ကျင့်မှုအတွက်လုံးဝအထောက်အကူဖြစ်တဲ့နည်းလမ်းတစ်ခုဖြစ်ပါတယ်ဒါပေမဲ့ listening အတွက်မှာတော့တယောက်တည်းပြောနေတာကဘာလို့တမမကြားရတဲ့အတွက် listening skill အတွက်အစင်တော့မပြေပါဘူးဒါပေမဲ့မလုပ်အောင်လို့မဆိုလို့လုပ်ပါ speaking skill အတွက်အဲ့တော့ listening skill အတွက်တယောက်ယောက်ကတော့လိုတယ်အဲ့တော့ real conversation တွေကိုဖန်တီးရမယ် real conversation တွေကိုဖန်တီးဖို့အတွက်ဥပမာဖျားသွားပြီးတော့အဲ့လိုမျိုးနိုင်ငံသားနဲ့လေ့ကျင့်တာမျိုး KD Chan ဆိုရင်တော့အဲ့လိုလုပ်ပါတယ်ဖျားမှာနိုင်ငံသားနဲ့အင်္ဂလိပ်စာလေ့ကျင့်ပါတယ်ဒါပေမဲ့အခုအချိန်ကြီးကလေ့ကျင့်လို့မရတဲ့အချိန်တွေဖြစ်တဲ့အတွက်မလို့Google ရှိပါတယ် Google မှာစကားပြောလို့ရပါတယ် Google ကကိုကပြောရင် Google ကလည်းပြန်ပြောတယ်မနေ့တိုင်းခင်ဗျချင်းဆိုရင်မနေ့တိုင်း Google နဲ့စကားပြောတယ် Google ကကိုမူလဝတ္ထအခြေအနေနိုင်ငံရေးအခြေအနေအများနဲ့ပြန်ပြောပြတယ် That's a great way ဆိုဘာသာစကားတစ်ခုလေ့လာတယ်ဆိုတာကခရီးတစ်ခုပါအချိန်ယူပါတယ်အလုပ်စူးစမ်းရပါတယ်အများနဲ့လေ့ကျင့်ရပါတယ်ဒီနေရာမှာရက်နေဒီနေ့တလောက်ပဲသိမယ်ရှေ့ကိုဆက်ပြီးတော့သွားမှနောက်ထပ်ပို့တည်လာမယ်ပို့လေးချင်းမှပို့ပြီးတော့မြင်းမြင်းဆန်းဆန်းပြောတက်လာမှာဖြစ်တဲ့ကြောင့်မလို့အချိန်နည်းနည်းလေးယူပြီးတော့မပြောတက်ဘူးဆိုတာမျိုးမလုပ်ပါနဲ့အချိန်ယူပါစူးစမ်းပါနေ့တိုင်းလေ့လာပါ so ဒီနေ့ဗီဒီယိုလေးကနေပြီးတော့နီလန်ကောင်းလေးတွေရမယ်လို့မျှော်လင့်ပါတယ်နောက်ထပ်လည်းနီလန်ကောင်းလေးတွေမျှော်ပြီးမှဖြစ်တဲ့ကြောင့်မလို့ Kelly Chen Channel ကို subscribe မလို့ရတဲ့ subscribe လေးလုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပါ okay bye bye see you in the next interesting video bye bye